ကျွန်တော်တို့ခုနကတော့ AV တွေပြီးတော့ EAV system တွေရှိ EAV system တွေအကုန်လုံးက electrical score over ထဲမှာရှိเนาะ electrical score over ထဲမှာရှိတယ်အဲတော့ CCTV တွေ CAT asset တွေเนาะ PA တွေ MATV CATV เนาะ telephone ပြီးရင် car parking တွေ vehicle counting เนาะ intercom เนาะ AV system เนาะပြီးရင် structure cabling အများကြီးပဲ EAV system တွေရှိနော်ပြီးတော့တခြား system တွေရှိသေးတယ်ခုနကတော့ hearing enhancement system လို့ပေါ့နော်သူကဒီနားလေးတဲ့လူတွေအတွက်သူလောက်ထားတာပေါ့နော်သူအဲ့မှာသူ structure cabling ကိုကျွန်တော်တို့ကဗာ data system လို့လည်းခေါ် data IT နော်အတူတူပဲဒီကောင်ကခေါ် structure cabling ဒါမှမဟုတ် data ဒါမှမဟုတ် IT စသဖြင့်ခေါ်နော်ကျွန်တော်တို့ဒီမှာ MATV နဲ့ CATV ရှိတယ် MATV နဲ့ CATV ကဘလို့ခွဲမလဲဆိုရင် MATV ဆိုတာ internal ပါတဲ့ဟာကဒါ MATV เนาะ internal မပါဘူးဆိုရင် CATV ကျွန်တော်တို့အိမ်တွေမှာ HDB တွေမှာများသောအားဖြင့်က CATV internal မရှိဘူးလေကျွန်တော်တို့ဒီ starhub line တွေ sintel line တွေကတသက်ဝင်တာ cable ကနေလာတာပေါ့เนาะအဲ့ဒါ cable TV တွေတော့ကျွန်တော်တို့မြန်မာပြည်မှာဆိုရင် slang တွေပါပြီးပါတယ်လေ internal line တွေပါအဲ့ဒါကဒါ MATV เนาะဒီ single mart တို့ residential နဲ့ commercial နဲ့တွဲ project တွေဆိုရင်တစ်ခုလုံးပါတယ်နော် CATV ရော MATV ရောနှစ်ခုလုံးပါနော် residential နဲ့ commercial နဲ့တွဲတဲ့ project တော့တော့အောက်က shopping mall အပေါ်ကလူနေတဲ့ condo တွေဆိုရင်အဲ့လိုမျိုးနှစ်ခုလုံးပါ telephone ဆိုလည်းကျွန်တော်တို့က normal conventional system ကဒါမှမဟုတ်ရင်ကျွန်တော်တို့ PA စာအစားရှိပြင်ရှိနော်အဲ့လိုဒါပြီးဒီ drawing လေးကိုကြည့်အောင်နော်ဒါပြီးကတော့နည်းနည်းလေးအရေးကြီးတယ်တည်ပြီးတဲ့လူတွေကတော့ပေးစာမရှိဘူးနော်အခုမှ electrical ကိုလေ့လာတဲ့လူတွေအတွက်ဒါလေးကတော့သတိထားပြီးတော့ကြည့်တာကျွန်တော်တို့ electrical မှာကတော့ single line drawing နဲ့ layout drawing နဲ့ကိုတွဲပြီးတော့ကျွန်တော်တို့ကကြည့်တာနားလည်ရတာပေါ့နော် single line နဲ့ layout နဲ့တွဲပြီးနားလည်တော့မှကျွန်တော်ကနားလည်တယ်လို့ခေါ်နော်အဲ့လိုသွားတာသွား ACM မှာကျတော့သူကအကုန်လုံးကဆွဲပြထားတော့ကျတော့မြင်တာထင်တာရှိဒီမှာကျတော့ single line ကိုပဲကြည့်ပြီးတော့ပြန်ပြီး refer လုပ်ရတော့ဒီဟောင်းနားမလည်ရင်ကိုတွေ့ရတာခက်တယ်နော်အဲ့တော့ဒီဟောင်းကိုနည်းနည်းလေးလိုက်ကြည့်မခက်ဘူးကျွန်တော်တို့ပုံမှန်အပြင်ကျွန်တော်တို့တွက်တဲ့ project မှာ HD ကနေစပါပြီဆိုတော့နော် HD ကစပါရင်ကျွန်တော်တို့ဒီ HD switchboard ကနေစပြီးကျွန်တော်တို့ကလုပ်ပေးရနော် core scope ကဒီအရင်ဆက်လုပ်ပေးတာဒီလိုလာမဲ့ incoming ကပုံမှန်အပြင်ကျွန်တော်တို့ scope ထဲမှာမပါဘူးသူလည်းရေးထားပြီးသား by sp power grid ဆိုလို့ရေးထားအဲ့ဆိုရင်ကျွန်တော်တို့ scope ထဲမှာမပါဘူးပြီးတော့မှကျွန်တော်တို့ကဒီအနေမှာဘယ်လိုဆက်သွားမလဲဆိုရင် transformer တွေကိုသွား transformer transformer site တွေကအမျိုးမျိုးရှိတယ်နော် 1.5 MVA 2.5 MVA နော် 34တော့မဟုတ်ဘူး 1 MVA အစရှိပြီးရင် site တွေမျိုးမျိုးရှိရဲဒါမှမဟုတ်ကျွန်တော်တို့ကဘယ်ဟာပဲလာလာသဘောတရားအတူတူပဲเนาะဘယ်ဟာပဲလာလာသဘောတရားအတူတူပဲဒီလို system တွေသူ့ဟာနဲ့သူတစ်ခုပြီးတစ်ခုရှိတယ်ဆိုတော့ကိုကနားလဲရเนาะတော့ HD ဘိုင်းမှာအဓိကက HD switcher ရဲ့ HD transformer ရှိတော့ HD cable နားနေပြီးတော့ power ကိုဒီကောင်ကိုပို့လိုက်เนาะ power ဒီကောင်ကိုပို့လိုက်ပြီးလဲဒီကောင်ကနေ step down လုပ်လိုက်ဒီ transformer တွေက step down transformer high voltage ကနေ low voltage ကိုချเนาะဒီကနေ high voltage ကနေပါလဲ low voltage ကိုပြန်ချပေးလိုက်เนาะအဲ့တော့ဒီ switch box တွေကဒါက consumer side က switch box တွေ AV ဖြစ်သွားပြီဒီကောင်ကြတော့เนาะ AV ဆိုရင်ဘလောက်ဘိုးလေးကနေစတယ်ကျွန်တော်တို့က1000ဘိုးကနေဘီလိုเนาะအဲ့တော့ AV ဆိုရင်ကျွန်တော်တို့က1000ဘီလိုဖြစ်သွားတယ်ဒီကောင်က AV cable တွေဖြစ်သွားပြီဒီနေရာလဲကြတယ်ဒီအထိကပါလဲ HD cable အဲ့မှာတကူမှန်မှာပါလဲဆိုရင် HD cable ရဲ့ insulation ကိုဒီမှာတုံးတဲ့ဟာက HDPE PVC DSTA PVC เนาะ 22 kV switch gear ဆိုရင်ကျွန်တော်က3 core 300သုံးเนาะဒီမှာအသုံးများတာကိုလေ့လာကြည့်ရဆိုရင် 22 kV ဆိုရင်ဘာ site လဲ3 core 300 HDPE PVC DSTA PVC เนาะတော့တချို့ project ကြလို့ရှိရင် 6.6 kV ပဲရှိเนาะ HC switch gear 6.6 ဆိုရင်ကျွန်တော်တို့က3 core 185သုံးတယ်3 core 185နော်အဲ့လိုမျိုးသူကတုံးညရေးတာပေါ့နော် 22 kV ဆိုရင်ကျွန်တော်တို့က3 core 300 6.6 ဆိုရင် 3 core 185 ဆိုတော့တုံးတယ်ဒါဆို standard site တွေလောက်တာပေါ့နော်တော်ဒီထဲမှာမပါဘူးဒါမှမဟုတ် single line မှာကျွန်တော်တို့ကြည့်ရင်တွေ့နိုင်တာ control cable တွေတက်တက်ရှိသေးတယ်
control key ပဲเนาะ control key ပဲဒီမှာတော့ထည့်မစွဲထားဘူးเนาะဒီထဲမှာတသက်ရှိသေးတယ်ပြီးတော့မှာ transformer ထွက်လဲကြလဲကြလဲကြရောကျွန်တော်တို့ကရိုးရိုး AV cable ဖြစ်သွားပြီအဲ့မှာပုံမှန်အားဖြင့်က back cable ကိုတုံးလဲဆိုရင် 1 core HDP PVC နဲ့တုံးတာဒါက indoor ဆိုရင်ပေါ့နော်ပုံမှန်အားဖြင့်ကျွန်တော်တို့ ampere ကျွန်တော် 1000 below 1000 ampere ဆိုရင်ဒီကောင်လေးများသွားမယ်တုံးတယ် HDP PVC တုံးနော် indoor ဘယ်လို outdoor ရောက်သွားပြီဒီ transformer location နဲ့ဒီ switch box location ကအဆောက်အဦတစ်ခုနေဖြစ်သွားပြီမတူတော့အဲအဲ့ကြရင်ဒီ cable မှာဘာဖြစ်သွားမလဲဆိုအာမတ် cable ဖြစ်ခုနပြောတဲ့ HDP SWA PVC ဖြစ်သွားတယ် cable မျိုးစားမတူတော့အာမတ်ဆိုရင်ကျွန်တော်တို့က4 core တုံးတာများတယ်เนาะ4 core တုံးတာများတယ်အာမတ်ဆိုလို့ရှိရင် 1 core မတုံးတော့ဘူးเนาะအဲ့လိုလာအာမတ်ကြီးပဲတော့4 core ကလေးရတာလေးလောက်ရတာပိုးလွယ်4 core တခါတည်း cable ထဲမှာပါပြီးတော့တယ်တော့ single core ကြတော့ပြန်ပြီး arrange လုပ်ရတယ်တော့အဲ့လိုပြီးရင်ကျွန်တော်တို့ဒီနေရာမှာဘာတွေထပ်တွေ့နိုင်လဲဆိုရင် bustard တွေဟုတ်လား ampere ဆက်အရင်ကြီးရောဆိုရင်ဘာတွေလာလဲ bustard တွေလာเนาะ bus bar တွေ bustard တွေလာဒါကသူ့ရဲ့ system ရအရုပ်သွားတယ်ပြီးတော့မှဘယ်လိုလာလဲဆိုရင် AV switch box ကိုရောက်လာပါပါ AV switch box ကိုရောက်လာပြီးတော့မှသူက power ကို distribute လုပ်မယ်အရင်ဆုံး sub switch box တွေအရင်သွားမယ် sub switch box တွေပြီးတော့မှ DB တွေเนาะပြီးတော့မှကျွန်တော်တို့ဒီထဲမှာမပါဘူးတခြားဘာတွေရှိသေးလဲဆိုရင် OG box တွေရှိသေးတယ် OG box ဆိုတာ overground box တော့ပမာလဲဆိုရင်ကျွန်တော် LAN base တွေမှာတွေ့နိုင်တယ်တော့ street light တွေကိုပေးတဲ့ဟိုစားတယ်တော့ DB နဲ့အတူတူပဲသူ့ဘာခေါ်လဲ overground box လို့နော် overground box တွေလည်းရှိ main switch box ကနေခုနလို sub switch box တွေ DB တွေ OG box တွေကို power ပေးတယ်အဲ့ဒါတစင် lighting တွေ power တွေကိုဆက်ပြီးတော့ power ထပ်ပေးတယ်နော်ဒါသူ့ရဲ့သူ့ပုံစံအတိုင်းအဲ့တော့ဒီဘက်ကဝင်လာတဲ့ကောင်ကပါလေ incoming ဒီဘက်ကထွက်သွားတဲ့ကောင်က outgoing incoming source ကပုံမှန်အဖြစ်ကျွန်တော်တို့ two source ပဲများသွားပြီးရှိပုံမှန်အဖြစ်တချို့ hospital တွေကြရင် three source လောက်တွေရှိတာလည်းရှိ hospital တွေမှာเนาะရှားတယ် maximum two source လောက်တွေလည်းရှိเนาะသူက hospital project တွေကြတော့သူက operation လုပ်တဲ့အခန်းတွေရှိတယ်လေမီးလုံးကပြက်လို့မရနော်အဲ့လိုအားကြီးကြတော့သူကတစ်ခုပြန်တစ်ခုလာတစ်ခုပြန်တစ်ခုလာအဲ့လိုလေးလောက်တာပေါ့နော်နောက်ပြီးတော့နောက်တစ်ခုကဒီကောင်လေးကိုတည်ရကျွန်တော်တို့ကအထက်တထက်သေးရှိတာမဟုတ်ဘူးအဆောက်အဦကဥမာ9ထက်10ထက်အဲ့လိုရှိတဲ့အဆောက်အဦတွေလာအဲ့လိုလာပြီဆိုရင် cable တွေကဘယ်ရပဲတက်ရလဲဆိုရင် riser ကပဲတက် cable ပဲဖြစ်ဖြစ် bus bar ပဲဖြစ်ဖြစ်ဘယ်ကနေတက်ရမလဲ riser တွေကပဲတက်အဲ့တော့ကျွန်တော်တို့က riser တွေဘယ်မှာရှိလဲဆိုတာကိုကျွန်တော်တို့ကတေချာချာလေ့လာနော်တန်တာတွေ့တဲ့ခါမှာ riser တွေကတက်အဲ့တော့သူကဒီ cable တွေကဒါက sub main cable လို့ခုနခေါ်ခဲ့တယ်လေဟုတ်တယ်နော် sub main cable ကသူကဒီ riser 1တက်ပြီဆိုရင်သူက1 set ဒီ riser တောက်လျှောက်လိုတဲ့လုပ်ပမာဏအတိုင်းသူက1 set တက်သွား1 set ဒီနော်သူကကျွန်တော်တို့1000လည်းပြင်ပြင်မဲ့2000လည်းပြင်ပြင်ပြီးတော့1 set တောက်လျှောက်သူ့ရဲ့အထက်ဘလောက်ရှိလဲရှိစလောက်ကြီးတက်သွားပြီးတော့မှဒီကနေပြီးတော့တက်ပေါ့ unit နဲ့ကျွန်တော်တို့ပြန်ပြီးတော့ DB တွေ switch box တွေပေါ့ပြန်ပေးအဲ့တော့ကိုတိရမှာကဒီ sub main cable ရဲ့ cable site နဲ့ဒီ DB တွေကိုတက်ပေါ့ unit ကသွားတဲ့ cable site တွေကမတူဟုတ်တယ်နော်အဲ့ဒါကိုကိုတဲတဲကွဲကွဲသိရအဲ့ဒါမသိရင် cable တိုင်းတာခက်တယ်နော်သွားဒီအခုတွက်တဲ့ project မှာလည်းရှိတယ်ဟို A3 ဆိုရင်ရှာကြည့် A3 ဆိုရင်ဟုတ်ကဲ့ A3 မှာတော့ single line ATS 3 ခါပါလေ။ဟုတ်ပါ။ဒါနဲ့က8 main line ကိုဆက်ကျွေးလို့ရှိတယ်။ဒီမှာ8 main line ပါရှိ။ဟုတ်။ main line ပါ။ဒါကျွန်တော် ACME ပထမဆုံးတွက်တဲ့ project နဲ့အတူတူပဲလေ။နော်ဒီ project အတူတူပဲဒီကောင်က electrical ပိုင်းပေါ့နော်။ ACME ကျွန်တော်တွက်ခဲ့တဲ့ project နဲ့ဒီကောင်က electrical ပိုင်း။အဲ့တော့ဒီမှာကြည့်အောင်။ဒါကြီးက MSB ဟုတ်တယ်နော်။main switch box ဘယ်မှာရှိလဲဆိုရင် trust story မှာ consumer switch room ထဲမှာရှိပြီးရင်တော့ cable တွေက level 3 ကြီးသူကတက်တယ်ဒီမှာ level 3 ကြီးတက်တာ၄ရှိဒီကောင်ကခုနပြောတဲ့ sub main ကဒီကောင်တွေကိုပြောတာเนาะဒီကောင်တွေ sub main ကဒီကောင်တွေကိုပြောတာအဲ့ဒီမှာကြည့်ကြည့်သူ့ရဲ့ cable size ကဒုတိယ cable ကိုကြည့်ချင်ပါလေ 4 than 185 mm² 1 core HDPE PVC ဟုတ်တယ်เนาะဒါရရှိတယ်ဒီကောင်က main cable ပဲအဲ့ကောင်ကြီးကဘယ်ထိတက်သွားလဲဆိုရင် level 3 ကြီးတက်သွားเนาะသူ့ရဲ့ ampere size ကဘယ်လောက်ရှိလဲဆိုရင်ဒီမှာ300 ampere เนาะ300 ampere ရှိအဲ့တော့ဒီကောင်က cable size တစ်ခုတက်တက်
ပြီးတော့မဒီကနေမှာခွဲထွက်တဲ့ကောင်ကပါလဲဆိုရင်ဒီမှာ ATMP ပေါ့လားဒီကောင်နဲ့ဒီကောင်ဆိုရင်100 20MP ပေါ့လားဒီကောင်လည်းဒီကောင်ဆိုရင်120MP ပေါ့ဒီ၃ခုကိုဒီ၃ခုအတွက်လိုအပ်တဲ့ပမာဏဘယ်လောက်လဲဆိုရင် 大家不那表的，万一发给呗，有没有进来？喏，不那说4段子的对，line 1、line 2、line 3 neutral。喏，比如嘛，你讲啊，好啦，然后main给呗。比如嘛，不那表的，米达明布的哦，D 给呗，里的呢，变比较少比较多，快太多。哎呦，D 给呗，sign 的，你讲的也蛮多喏。哎呀，我挂在外外地啊，我带那个，好啦，低的路里啊咯，呀，哎呦，做不能弄它来，所以D ဒီကေဘယ်မှာအင်ဆူလေးရှင်းရှိတယ်လေခုနအင်ဆူလေးရှင်းခွာလိုက်ခွာလိုက်တော့တဲ့မှာကော့ပါပေါ်လာကော့ပါကိုဒီကောင်နဲ့ပြန်ပြီးတော့ join လိုက်နော်ဒီထဲမှာပြန်ပြီးတော့မိုးလေးလေးနဲ့တည်ရှိပြန်ပြီးတော့ဒီကောင်နဲ့ join လိုက် join ပြီးတော့ဒီကနေ့တစ်ဆင့်ပြန်ပြီးတော့ပါပါဦးဒီလိုပြန်ယူဟုတ်လားအဲ့တော့ဒီကောင်ကိုဘာလို့ခေါ်လဲဆိုရင်ဒါကေဘယ်တက်ပေါ်ယူနေလို့ခေါ်နော်ဒီကောင်ကကေဘယ်
ပြီးတော့မှအဲ့အရာတွေတစ်ခုချင်းနေရှင်းပြနော်ဟိုကကေပဲသွားတဲ့ပုံစံကိုအရင်ပြောပြနော်တိုင်းတဲ့ခါလဲလုံရင်းနဲ့တည်သွားလိမ့်နော်လုံနေနဲ့တည်သွားအဲ့တော့ကိုကတဲတဲ့ကိုပဲတည်ရမှာပါဆိုဒီကေပဲတက်တက်ဒီကေပဲတက်တက်ဆိုတာတည်ရ MPR site တွေမတူလုံတွေမတူဆိုတာဆိုတော့တည်ရတချို့ကထင်တာပါလဲဆိုတော့ဒီကေပဲကြီးကဒီကိုလဲသွားတယ်ဒီကိုလဲသွားတယ်ဒီကိုလဲသွားလို့ထင်တာမဟုတ်ဘူးနော် ACMU ကဆိုရင်ဒါက riser pipe ဒါ branch pipe ACM မှာဆိုရင်သဘောတရားအဲ့လိုမျိုးလားဒါ riser pipe ကြီးဒါ branch pipe ကြီးနော်အဲ့အဲ့လိုမျိုးသဘောတရားပွဲပါဒါ cable ကပြည်ပေါ့ဟုတ်လား over အဲ့ဒါကတော့ design ပုံမှန်မှုကြီးဒီမှာဆိုရင်ဒီမှာပေါင်းကြည့်လိုက်ပေါင်းကြည့်လိုက်ရင်ဘယ်လောက်ရလဲဆိုရင်တော့ဒီမှာ263ဟုတ်လဲနော်အဲ့ဟာနဲ့တော့တွက်လို့မရ actual လို့ပေါ်တော့တွက်ရ actual လို့ဆိုတာဘာလဲဆိုရင်ဒီမီတာနဲ့ပင်နေကဘလောက်ပါဝါသုံးပါလဲအဲ့မှာသူက lighting နေပါဝါတွေရှိတာဟုတ်အဲ့ actual လို့တွက်တာတွက်ရတွက်ပြီးတော့မှသူက maximum demand ကိုယူပြီးတော့ဒီကောင်ကိုလုပ်နော်ပြီးတော့မှဒီကောင်လည်းအတိုင်းပဲအဲ့လိုတွက်တယ်ဒီကောင်လည်းရအဲ့တော့ဒီသုံးခုကိုပေါင်းပြီးတော့မှ maximum demand ကိုတွက်ပြီးတော့မှဒီ breaker site ကိုယူလိုက်အဲ့လိုလာတာပေါ့နော်သူက technical တွေကဒီဟာမှာဒီ number တွေကိုတော့ပေါင်းလို့မရဘူးနော်တိ့လားမရဘူးနော်ဒီကောင်เนี่ย actual လုံးမဟုတ်ဘူး။ तू อ่ะသူ့ရဲ့ design လုပ်ထားတဲ့ current breaker site เนาะ actual ဟာမဟုတ်ဘူးเนาะ design လုပ်ထားတယ်။အဲ့လိုပေါင်းလို့မရအောင်ဒါလည်း design ပိုင်းဖြစ်သွားတယ်။အဲ့တော့ကျွန်တော်တို့ဒီဟာလေးကိုဆက်ကြည့်အောင်เนาะ။ဒါက riser တွေကတက်မယ်เนาะ။ပြီးရင်သူက cable ဆိုရင် cable တက်ဖို့ unit ပေါ့။ bus bar ဆိုရင် bus bar တက်ဖို့ unit ရှိเนาะ။သဘောတရားအတူတူပဲ bus bar တွေဆို bus bar ရှိ။ပြီးတော့မှကျွန်တော်တို့ဒီမှာဘာရှိသေးလဲဆိုရင် EMSB ရှိ။เนาะပုံမှန်အပြင်MSB နဲ့ EMSB က site by site တွေထားတာများတယ် project တော်တော်များများပါเนาะ site by site တွေထားတယ်အဲ့တော့ main switch box ကနေပြီးတော့ EMSB ကို power ပေးတဲ့ cable ကပုံမှန်အဖြစ်သုံးတာ HFD PVC ပဲသုံးတယ်เนาะ HFD PVC ဒီမှာသုံးတယ်အဲ့တော့ EMSB ကနေပြီးတော့အဓိကကကျွန်တော်တို့ emergency မဖြစ်မနေသုံးရမယ့်လုပ်တွေကိုဒီကနေပေးမယ် EMSB ကတကယ်လို့ in case ပေါ့နော်ဒီ transformer တခုခု breakdown ဖြစ်မယ်ဆိုရင်ဒီကောင် power မရတော့ရောင်ရက် power မရဘူးဒီကောင် power မရတာနဲ့တူဒီကောင်လည်း power မရတော့မရတော့ဒီကောင်မရတာနဲ့တူကဒီမှာ jan set ကနေပြီးတော့ဒီကောင်ကို power ပြန်ပေးနော်တော့ automatic ဒီမှာတူက kick off လုပ်ပြီးတော့ပေးလို့ရအဲ့ဒါကဘာကြောင့်ပေးလို့ရလဲဆိုရင်ဒီ signal cable ကနေပြီးတော့တူကိုတွတ်ပြော့နော် signal cable ကနေတူကိုတွတ်ပေးပြီးတော့ signal ပြတ်သွားတာနဲ့ signal cable ဆက်ထားရတော့တည်ရလေဒီတော့သူက kick off automatic kick off လုပ်လိုက်လုပ်ပြီးတော့ဒီကောင်ကို power ပြန်ပေးအဲကြောင့်မလို့ MSV တွေမှာပုံမှန်အပြင်ဟာ AST ATS တွေရှိ ATS ဆိုတာကလည်း auto transfer switch normal ခြေနေမှာသူကဘယ်ရနေပြီးတော့ MSV နဲ့ထိနေ auto transfer switch က emergency ခြေမှာဒီကောင်လေးကဒီဘက်ကိုပြောင်းသွားဒီလိုပြောင်းသွားပြီးဒီဘက်ကနေ power ပြန်ယူဒီကောင် power ရတာနဲ့ဒီဘက်က emergency ခြေနေမှာပေးရမယ့် power တွေကိုပေးနော် emergency ခြေနေမှာပေးရမယ့် power တွေကဘာတွေလဲဆိုရင် fire နဲ့ပတ်သက်တဲ့ဟာတွေပေါ့အဓိကနော်
fire ne patat de ha ri chano ro di ho da fire fighting lobby ro no pi lo ka pat the ya fan ni exhaust fan ni no pi lo chano ro di sprinkler pan ni a ha ri no ai lo ha ri fire naw pi lo eav system ni a kon lo ne di ems bi ya be toa eav system a kon lo wa no nya daw me tu source ka di ems bi ya ba pi yin lift di lift တွေရလဲပုံမှန် EMS တွေရပဲ power supply ပေးเนาะအဲ့လိုမျိုးသွား lift တွေမှာကျွန်တော်တို့ပုံမှန်အပြင် isolator နှစ်ခုရှိတယ်တစ်ခုကဘာလဲဆိုရင် lift ကမော်တာကိုမောင်းတာတစ်ခုကကြာရင် single phase တစ်ခုက three phase single phase ကဒီ lift ထဲမှာရှိတဲ့ lighting တွေကိုပေးတာပေါ့เนาะ lighting တွေ power တွေကိုပေးတာเนาะအဲ့လိုမျိုးရှိတယ်ဒီကောင်လေးကကျွန်တော်တို့တောင်းတဲ့ junction box လေး junction box လေးဘာလို့ထားရလဲဆိုရင်ဒီကောင်လေးမှာကျွန်တော်တို့က maintaining လုပ်တဲ့ခါမှာဒီကောင်လေးကိုဖြုတ်ပြီးတော့ကျွန်တော် maintain နဲ့လုပ်နေတာ power မရောက်တော့ဘူးပေါ့ဒီကောင်လေးနဲ့ဖြုတ်ပြီးလုပ်လိုက် power မရောက်တော့เนาะဒီမှာရင်ဖြုတ်ပြီးလို့ဒီကောင်မရှိရင်ဒီကနေတွားပြီးတော့ကောင်ကို off ပါဒီက breaker ကို off ပါအဲ့တော့ main switch ဒီ consumer switch room ကိုကျွန်တော်တို့ဖွင့်ရတာ ਈ ပါရှိတာပေါ့เนาะအဲအဲ့လိုမျိုးအဲ့လိုမဖြစ်အောင်ဒီမှာ junction box ခံတာဒီကနေတစ်ဆင့်တွားเนาะအဲ့လိုလားအဓိက QS တွေအဓိကသိရမှာပါလဲဆို EMS ပြီးရထွက်တဲ့ outgoing အပုံလုံးက FRK ပဲဖြစ်ရ fire resistant K ပဲဖြစ်ရနော် FRK ပဲဖြစ်ရမယ်သူပြောပြောမပြောပြောတာ code of practice ရ FRK ပဲသုံးအောင်နော်တချို့တွေကသူမှားရေးတယ် consultant တွေ drawing ထဲမှာမှားရေးပြီနဲ့ကျွန်တော်ကရိုးရိုး K ပဲထည့်ထွက်လို့မရဘူး FR ပဲထည့်ထွက်ရ FRK ပဲကခုန HLB PVC တဲ့ 30% လောက်ဈေးများနော်ဒီများရတယ်ကျွန်တော်တို့အားအရာ၄မှာလို့မရเนาะအဲ့တော့ခုနဟိုအပေါ်အပုံနဲ့ရဆိုရင် HD switchboard နဲ့ transformer တွေက substation ထဲမှာရှိမယ် AV switchboard နဲ့ EMS BJ ကဘာမှာရှိမယ် consumer switch room ထဲမှာရှိမယ် genset ကကြတော့ genset room ထဲမှာရှိเนาะ genset room ကတခါကြရင် roof မှာရှိတယ်ခါကြရင်လည်း level 1မှာထားเนาะအဲ့ဒါတွေကတော့ project ပုံအောင်မူတည်မတူဘူးပေါ့เนาะနေရာတွေကအဲ့တော့အဲ့ပုံလေးကိုတခြားကြည့်ကြည့်ပါရီမေးနေတယ်မေးလို့ရเนาะတေချာကြည့်အဲ့ပုံလေးကိုတေချာချာကွင်းလုံးတစ်ခုကနားလဲရင်တန်တာတွေ့ရလွယ်တယ်เนาะဒီပုံလေးကဘာလဲဆိုရင်ကျွန်တော်တို့က lighting ကိုသွားမဲ့ခေပဲเนาะပုံမှန်အပြင်ရေးရမဲ့ပုံစံက2ဆိုတာဒါ2နံပါတ်ကိုရေးရ2နံပါတ်ပေါ့เนาะ key ပဲနှစ်ချောင်းရှိတယ်ကဘာလဲဆိုရင် line နဲ့ neutral နဲ့เนาะ line နဲ့ neutral နဲ့ map 1 call လို့ရေးရမှာဒီမှာ1 call မပါလို့เนาะ1 call ပြီးတော့2.5ဆိုတာဒါ key ပဲ size နော်အဲ့ဒါ cable size ပြီးတော့မှ PVC ဆိုတာဒါ cable မျိုးစားပေါ့အဲ့ဒါပဲအဲ့တော့ main cable ကပုံမှန်အပြင်ကကျွန်တော်တို့ free phase နဲ့ single phase မှာဒီလိုလား free phase ဆိုရင် cable ဓာတ်ဒီမှာအနေချောင်းရှိတယ်အဲ့တော့တော့ cable ကကျွန်တော်တို့ကပုံမှန်အပြင်က single core အသုံးရင်ဆိုတာဘယ်လိုရေးရလဲဆိုရင် 4.14 ဟာဒါမှမဟုတ်ရင်ကျွန်တော်က44သုံးမှာရတယ်ပြီးရင်ဒီကောင်ကအပ်ပါတယ် 44 ဆိုရင် 44 လားနော်အဲ့တော့တော့တိုက်လို့သုံးလို့ရတာ single phase single phase မှာကြတော့ single phase မှာကြတော့ line 1 neutral ပြီးတော့မှဟုတ်လားအဲ့လိုလားအဲ့တော့ကျွန်တော်တို့ကပုံမှားပြီဒီကောင်ကတော့ဘောသာကျွန်တော်ပုံနာက2.14 right ပြီးတော့မှ3 call နဲ့သုံးတယ်3 call ကသုံးနာနေတယ်3 call ဝင်အပ်ပါပါလို့ရတယ်နော်3 call ကသုံးနာနေတယ်ရှိသလားဒါမှမဟုတ် project တွေကိုသုံးနော် project ကို3 core ဘယ်လိုနေရာမှာသုံးလဲဆိုတော့အမှတ်သုံးရတဲ့နေရာတွေက3 core သုံးတာနော်အောက်တော့တက်သွားတဲ့ပြည်တွေကြာ3 core သုံးဒီကောင်ကတော့ FRK ပဲသုံးဒီကောင်ကဒါလေဒီကောင်ကတော့ဒါ FRK ပဲဖြစ်ရ Genset နဲ့ EMSB နဲ့လာတဲ့ကောင်ကကြတော့ FRK ပဲဖြစ်ရဒီကောင်ကဒီကောင်ကလာတဲ့ကောင်က FRK ပဲမလို့ဒီမှာဒီကျွန်တော်တို့တွက်တဲ့ဒီ project မှာလည်းကြီးကြီး single line မှာကြီးကြီးဒီမှာ genset ကိုသွားတဲ့ cable ရဲ့ EMSB ကိုလာတဲ့ cable ရှိအဲ့ဒါကြီးကြီး HLB PVC သုံးတာเนาะအဲ့ဒါကမလို့တော့ sorry เนาะအဲ့လိုသူက emergency အခြေအနေမှာဒီကောင်ကအလုံးမလုပ်တော့ဘူးလေကတ်တော့ဖြစ်သွားပြီဒီကောင်ကသူနဲ့ဒီကောင်ကတ်တော့ဖြစ်သွားတယ်ဒီဘက်ကပဲလာတော့မှာ source ကလေဒီမှာဒီဘက်ကပဲလာတော့သူကနှစ်ခုရှိတာကို source ကဟုတ်တယ်เนาะဒီဘက်ကပဲလာတော့ဒီကောင်ကတော့ alpha ကိုဖျက်အောင်ဖျက်ရဒီကောင်ကဘယ်ကလာဆို genset ကလာMSB ကလာတဲ့ကောင်ကကြတော့ရိုးရိုးဆိုးဆိုးအဲ့တော့ဆက်သွားမယ်เนาะကျန်တဲ့ဟာကိုဆက်သွားမယ်ကျွန်တော်တို့ HD switchboard တွေကို site ထဲမှာမြင်ဒီလိုမျိုးမြင်ရเนาะ HD switchboard ကြီးတွေဒါကြီးတွေ heavy တွေပေါ့เนาะ HD ပဲပြီးရင်ရောင်းနေ transformer တွေเนาะ transformer တွေတိုက်အမျိုးမျိုးရှိတယ် transformer တွေရတယ်เนาะ
project ပေါ်မှာ move ပြီးတော့ပေါ့เนาะကျွန်တော်တို့ MSP ကို site မှာမြင်ရရင်ဒါမျိုးမြင်ရမယ် MSP ကเนาะတော့ဒီကောင်တွေကဘာလဲဆိုတာ pass bar တွေ pass bar တွေကောင်တွေ pass bar ကတော့ income ဝင်လာမှာဒီကောင် power income ပေးခုနက HLP PVC နေရာမှာတော့ pass bar တုံးတာเนาะ pass bar တုံးထားပြီးတော့မှာပြီးတော့မှာတော့ဒီကောင်လေးတွေကဘာလဲဆိုတာ breaker တွေเนาะ breaker တွေ MCCB တွေပေါ့เนาะအများဆုံးက ACB လည်းရှိเนาะအဲ့လိုမျိုးလား data breaker ပြီးတော့မှာအဲ့ breaker တစ်ခုချင်းညာနေ outgoing cable တွေကဒီလိုပြန်ထွက်သွား site တွေကလူတွေတော့ဒါတွေအကုန်မြင်ဘူးပါဒီကောင်တွေက cable လဲဒါတွေပေါ့เนาะ cable လဲเนาะ HD cable ကဒီကောင်အဲ့တော့ကျွန်တော်တို့ DB ကိုပြန်မှာမြင်ရရင်ဒီကောင် DB DB နဲ့ metering pen တွေကသဘောတရားအတူတူပဲဒီကောင်က incoming cable ဝင်လာ incoming cable 3 phase ဆိုတဲ့အတွက် line 1 line 2 line 3 neutral ဒီနောက်လေးမှာ ash เนาะ ပြီးတော့မှာ outgoing ထွက်သွား outgoing ကကျွန်တော်တို့ဒီမှာကျွန်တော်တို့ lighting တွေ power တွေ accessories ပဲပေါ့เนาะအဲ့ဒါ trunking နဲ့ထွက်သွားမယ်ဝင်လာတာ tray နဲ့ဝင်လာအဲ့လိုမျိုးလားဒီကောင်က tray ဒီကောင် trunking ဟုတ်လားအတွေ့အဦးပါလေဒီအားလိုပဲများဆိုဟုတ်လားเนาะတွေ့အဦးတာတွေ့အဦးပါเนาะပြီးတော့ဒါအခုနောက်တော့ပြောရဲတက်ပေါ်ယူနေเนาะဒီမှာ cable tray တွေပေါ့เนาะ cable tray တွေတနေရာတနေရာကိုသွားရဲပေါ့เนาะဒီမှာဆိုရင်ဒါ telephone cable tray ဒီကောင်ကြီးရမှာ ဒီကောင် SCV cable tray เนาะဒါ EAV ဟာတွေเนาะအဲ့လိုဩတော့ဘယ်လိုလဲဆို tray ကဒီလိုပုံစံမျိုးเนาะစကားလေးပြီး ladder ကကြတော့သူ့ရဲ့ပို့ပြီး strong ဖြစ်တယ်ဒီလိုပုံမျိုးလေကားနဲ့တူတာပေါ့เนาะအဲ့ကြောင့် ladder လို့ခေါ်လေကားနဲ့တူเนาะဒီကောင် strong ဖြစ်တယ် cable အကြီးကြီးကြရင်ဒီကောင်နဲ့ပဲသုံးလို့ရ cable အကြီး cable အကြီးဆိုတော့ကျွန်တော်ပုံမှန်အဖြစ် ဟိုကနေစတာပေါ့နော်ဟိုက 240 လို့ 300 drum တို့အဲ့လို cable site တွေဆိုများသွားပြင် ladder တွေ 300 300 တို့နော် 400 500 အဲ့လိုအောင်နေဆိုရင် ladder 3 185 တို့ဘာလို့လောက်ဒီက 3 300လို့ရတယ်နော် 185 တို့ဘာလို့လောက်သူက size တော့ပုံပြနေအတူတူပဲဒီမှာလည်းတင်ပါပဲအဲ့ဒါတွေနော် cable ကိုကြည့်ပြီးတော့ size တွေဘယ်လိုတွက်အဲ့ဒါတွေကဒီမှာလည်းတင်တွက်နေတည်တော့နော်ဒီကောင်တွေက trunking တွေပေါ့နော် 50 by 50 trunking တွေဒီကောင်တွေနော်ပြီးတော့မှာတော့ တော့ဘယ်လိုလာလဲဆိုရင် DB တွေကနေ trunking ကနေတစင်လာမယ်ပြီးတော့မှာကွန်ကျူ pipe တွေကနေဒီလိုမျိုး normal emergency ကွန်ကျူ pipe တွေကနေ lighting တွေ power တွေကိုထပ်ခွဲပေါ့เนาะ DB ကနေထွက်လာတာဒီကောင်တွေက DB ကနေလာဒီကောင် normal ဒီကောင် emergency ပြီးတော့မှာ lighting တွေ power တွေကိုခွဲထွက်သွားတယ်ဒီကွန်ကျူ pipe တွေเนาะအဲ့လိုမျိုးလာအဲဒီကောင်လေးတွေလာเนาะဒါလေးတွေလိုက်ပြီးတော့တရားဆောက်တယ်မှာရှိတယ်တရားဆောက်တယ်မှာရှိတယ်เนาะအဲ့တော့ ဒါလေးတွေလိုက်ကြည့်ရအောင်နော်ကျွန်တော်တို့ electrical မှာအမြဲတမ်းတွေ့ရမယ့်ဟာတွေကဘာလဲဆိုရင် breaker တွေပဲ breaker တွေ့ရမယ် cable တွေ့ရမယ် cable support တွေ့ရအောင်နော်ဒါတွေကအမြဲတမ်းတွေ့ရမယ့် item တွေအဲ့တော့ MCC MCB ဆိုတာဘာလဲ miniature circuit breaker တို့က battery ampere တွေသုံးလဲဆိုရင် 100 ampere တွေသုံးတယ် 6 ampere လောက်ကနေစရအောင်နော် 6 ampere 10 ampere အားနေပြီးတော့ကျွန်တော်တို့ 100 ampere တွေသုံးတယ် တို့ application ကပါလဲ AV မှာသုံးတယ် low voltage နော်ပြီးရင် MCCB ကြတော့ပါလဲ motorized circuit breaker battery သုံးလဲ 1000 ampere တွေသုံးနော် 1000 နဲ့ကြော်တာတွေလည်းရှိတယ်ဟုတ်တော့ပါနော်ပြီးတော့မှာတို့က function တွေပြောပြနော်ပြီးရင် ACB ACB ကပါလဲ air circuit breaker တို့က m ဟိုက breaker ampere site တွေအရင်ကြီးသွားပြီပေါ့နော်ပုံမှန်အပြည့် 1000 အထက် 1000 အထက် ကျွန်တော်တို့ဒီမှာ 10000 အထိသုံးတယ်နော် 10000 ampere အထိသုံးဈေးကြီးတဲ့ air circuit breaker တွေကနော် MCB ကဈေးတက်တာသုံးပြီးရင် MCCB ပြီးရင် ACB နော်အဲ့လိုလားပြီးတော့မှာ RCCB RCCB ကပါလဲ residual current circuit breaker RCD နဲ့လည်းအတူတူပဲ residual current device နော် RCD နဲ့အတူတူပဲနာမည်ပဲမတူဘူးနော်သူကဘာလဲဆိုရင်သူ့ရဲ့အလုံးလုံးပုံတစ်ခုနဲ့တစ်ခုကမတူဘူးပြီးတော့မှာတစ်ခုချင်းပြောပြပါမယ်နော်ဒီကောင်က 30 mA နဲ့ 100 mA အတုံးများနော်သူ့ application တွေမတူဘူးထီအောင်လည်းနေပါအ ESCB ဆိုတာဒါဟိုးလုံးကသုံးတဲ့နာမည် alligator current breaker အခုနောက်ပိုင်းက RCCB ပဲသုံးတော့ ESCB တွေမသုံးတော့ဘူးနော်ဒါတော့ဟိုးလုံးကသုံးတဲ့နာမည်တော့နော် ဟိုကသူ့ရဲ့ system လည်းနည်းနည်းလေးပွာပြီးရင် VCB VCB ဆိုတာကလည်း vacant circuit breaker ဒီကောင်တွေကဘယ်မှာတွေ့နိုင်လဲဆိုရင် HD HP site တွေမှာတွေ့နိုင် HD panel တွေမှာဒီကောင်ရှိနော်ဒီမှာဒီကောင်ဆိုရင်ဒါ HD single line drawing ပေါ့နော်
ဒီဟောင်းကဒါ HD single line ဆိုတယ်เนาะ 22 kV HD single line အဲ့တော့ HD single line မှာခုနကတော့ SP power grid ကနေဝင်လာဟုတ်တယ်เนาะ SP power grid ကနေဝင်လာပြီးဒီမှာသူက VCB တွေရှိဒီမှာဘယ်လောက်လဲ 1250 ampere เนาะ 3 pole VCB เนาะ 3 core cable ဒီခုနပြောတဲ့ 3 core cable ဝင်လာ HD ရတယ်ဟုတ်လား 3 core cable ခုနဝင်လာဘက်ကနေပြောလေ now hd panel bon hd panel အဲ့မှာခုနပြောတဲ့ vcb ကဒီထဲမှာတုံးတာเนาะခုနကတော့ breaker အမျိုးအစားမတူတာပဲရှိဒီကောင်တွေကကျတော့ hybrid rate မှာတုံး beacon circuit breaker เนาะပြီးတော့ h တော့ i ကနေပြီးတော့ ဘယ်ကို set သွားလဲဆိုရင်ဒီဘက်မှာ copper ဘာရှိမယ်ပြီးတော့မှ transformer တွေကိုပြန်ပြီး ongoing ထွက်သွား transformer မှာလည်း hd ပဲเนาะတော့ 22 kV ဆိုရင်ခုနပြောတဲ့ 3300 တော့เนาะ 22 kV ဆိုရင် 3300 ခုနကတော့ transformer ကိုပြန်သွားတော့ high voltage ဆိုတဲ့အတွက် ampere ကနည်းသွားပြီเนาะ voltage နဲ့ ampere ဘယ်လိုချိုးကြလဲကြောင်းပြန်ချိုးကြတယ်เนาะအဲကြောင့်လို့ဒီကောင်ကနည်းသွားတော့เนาะ voltage ဆိုတာကဘာလဲ သူ့ရဲ့ နာမည်ကပါ electromotive force เนาะဟို ampere ကိုတော့တနေရာတနေရာတွန်းပေး तो अवे तो आ रहे वे हाई वोल्टेज लोगा ना अवे यो पो आ रहे वे हाई वोल्टेज अ फोर्स पो ना तो आ लो डी मा एमसीबी ले ला एमसीबी आ रहे चलो रो डी मा ये नो एमसीबी डी मा पो इन्हें बारी तो ने सो इन चलो रो आ फ्यूज ले ले तो ने ना चलो रो फ्यूज ले ले तो ने फ्यूज के द्वारा भी तो ने अत्यंत द्वारा भी तो ठे लाई क्या मी अलो लो तो ना तो फ्यूज का अलो शो तो पो वे भी तो लो आ रहे शी ना पसंद को ना वो ना ऐसा आ ब्रेकर breaker တွေလဲရလဲရတော့ breaker ကျသွားတာနဲ့ပြီးရင်ပြန်တင်လို့ရတယ်เนาะဘာလို့ ampere အရင်မြင့်လာပြီဆိုရင် breaker ကျတယ်တတ်မှတ် ampere အရင်မြင့်သွား type တွေရှိ type တွေကဘာလဲဆိုရင်အဓိကကသူကသူ့ရဲ့အလုံးလုံးပုံကဘာလဲဆိုရင်သူက ampere တွေ over current ဖြစ်လာရင် breaker ချပေး short circuit ဖြစ်လာရင် breaker ချပေးเนาะ over current ဆိုတာဘာလဲဆိုရင် တတ်မှတ်ထားတဲ့ ampere ရဲ့အစတွေမြင့်လာပေါ့နော် 5000 10000 20000 မြင့်လာအဲ့ဒါ over current ဆိုရင်ချတယ်သူက short circuit ဆိုရင်ဘာလဲဆိုရင်သူက line နဲ့ neutral နဲ့သွား ထိတာပေါ့နော်အဲ့ဒါဆိုရင်သူက ထပေါက်တတ်တယ်လေမီးပွင့် line နဲ့ neutral နဲ့ထိပြီးဆိုမီးပွင့် အဲ့ဒါဆိုရင် ampere အစောင်းများသွားမြင့်သွားတဲ့အခါမှာလည်းဒီကောင် breaker ကျအဲ့လိုဖြစ်မီးလောင်တတ်တာပေါ့နော်မီးလောင်တတ် short circuit ဆိုတာအဲ့ဒါပေါ့နော် line နဲ့ neutral နဲ့သွားထိရင် short circuit ဖြစ်တယ် အဲ့တော့ MCB တွေမှာကျွန်တော်တို့မြင်ရမယ် SP ဆိုတာရှိ SP ဆိုတာဘာလဲ single pole ဟုတ်လား single pole မဟုတ်ဘူးเนาะ SP single pole ပြီးရင် SPN ဆိုတာဘာလဲ single pole and neutral ဟုတ်တယ်เนาะ single pole and neutral DP ဆိုတာဘာလဲ double pole အဲ့တော့ single phase မှာဒီ 3 မျိုးလုံးတွေ့နိုင်တာပေါ့ဟုတ်တယ်เนาะ single phase မှာဒီ 3 လုံးဒီအောင်တွေကတစ်ခုနဲ့တစ်ခုဘာကွာလဲ အဲ့ဒါလေးပြောเนาะ SPN ဆိုတာသွားပါလဲဆိုရင်သွား cable က line to line နဲ့ပဲ breaker တွေကိုဖြတ်ဝင်เนาะ cable ကဘယ်လိုလဲ line to line နဲ့ကိုပဲ breaker ဖြတ်ဝင်အဲ့တော့ breaker ကျရင် line ပဲကျ neutral ကမကျသွား alternate AC လို့ alternate current လေပတ်ပြီးတော့ ampere ဟိုလက်စစ်ကပတ်ပြီးစီးနေတာသွား အဲ့တော့ neutral လဲစီးနိုင် current အဲ့တော့ ဟိုကတကယ်လို့တချို့ဟာကြီးကြရင် neutral မှာပြန်စီးတဲ့ဟာမျိုးဖြစ်တဲ့ဟာမျိုးဆိုရင်ကျွန်တော်တို့က safety သိမ့်မဖြစ်ဘူးပေါ့နော်ဟိုဥစား SPN သုံးတာတော့တပယ်ပိုးကြတော့ line on neutral ရော cable နှစ်ခုလုံးကို breaker နဲ့ဖြတ်ဝင်ဟုတ်တယ်နော်ဖြတ်ဝင်သွားတော့ကြတော့ နှစ်ခုလုံးကိုကျတဲ့အတွက်ပို့ပြီးတော့ safety ဖြစ်ဈေးကတပယ်ပိုးကပို့ပြီးတော့ ဈေးကြီးတယ်နော်တပယ်ပိုးကဈေးကြီးတယ် SPN ကနည်းနည်းတက်တာနော် တချို့ project တွေဆိုရင်သူက single phase two way နဲ့ double pole ပဲသုံးရမယ်ဆိုတာသူ spec ထဲမှာရေးထားအဲ့ကြရင် drawing မှာလည်း single line drawing မှာလည်းသူ ဆွဲထားပါတော့အဲ့အတိုင်းသုံးပါများသောအားဖြင့် Changi Airport project တွေဆိုရင်သူကအဲ့လိုမျိုး double pole သုံးနိုင် single phase two နော်ပြီးရင် TP ဆိုတာပါလား triple pole နော်အဲ့တော့ပါလဲဒီကောင်က 3 phase ဖြစ်သွားပြီပေါ့နော်ပြီးရင်ဒီကောင်ကပါလဲ triple pole and neutral ဒီကောင်ကပါလဲ 4 pole เนาะဒီကောင်လဲခုနသဘောတရားတူဟုတ်လား cable က TPN ဆိုရင် line 1 line 2 line 3 ပဲ cable ကဖြတ်ပြီးဝင်သွားအောင် neutral ကဓာတ်ရိုက်သွားအောင်ဒီ breaker တွေကနေဖြတ်မသွားအောင်ဓာတ်ရိုက်သွားအောင် neutral ဘောင်းအောင်သွားအဲ့ဒါကြတော့သူက
တခုကိုနူထရီယန်တွေဖြတ်စီးရင်အန်နီရှိတာပေါ့နော်အဲ့လိုဒီ on 4ပေါ်ကကြတော့အကုန်လုံး line 1 line 2 line 3ရောနူထရီယောဖြတ်ဝင်သွားတဲ့အတွက် breaker ကျပြီဆိုရင်အကုန်လုံးကျသွားအန်နီကင်းတော့နော်အဲ့တော့ဈေးကနည်းနည်းလေးကွာတော့ type တွေကဘာတွေရှိလဲကျွန်တော်တို့ဒီမှာ type B type C type D ဆိုပြီးတော့ရှိ current rating တွေကကြတော့6 ampere 10 ampere နော် 16 ampere အစားကြီးသဖြင့် 63 100 ဒီ300ဟုတ်တယ်နော်ပြီးရင် rating ဟိုဒါ voltage တွေကတော့ကျွန်တော်တို့400 450ဒါမှမဟုတ်ရင် 200 230နော် single phase ဆိုရင်အဲ့လိုမျိုးပေါ့နော်ဒါက voltage တွေ frequency hertz တွေကကြတော့ကျွန်တော်နိုင်ငံပေါ်မှာမူတည်မတူ50 hertz 60 hertz ဒီမှာဆိုရင်ဘယ်လောက်50 hertz နော်ဒီမှာဆိုရင်50 hertz ကျွန်းနိုင်ငံတွေမှာဆိုနှစ်ခုလုံး3နာရီလည်းရှိနော်အဲ့လို breaking capacity ကကြတော့အသုံးများတာကဒီမှာဘယ်လောက်လဲ 6kA နော်ပြောတာ 10kA 6kA တော့ kA များလေးဈေးကြီးလေ breaking capacity ဆိုတာဘာလဲဆိုတော့ပုံမှန်အချိန်တွေမှာဒီ breaker ကြာရုံမှာကြာပါအောင် breaking capacity တဲ့ရောက်သွားပြီဆိုရင်တော့တော့ 6kA ဆိုတာ kA ဆိုတာနံပါတ်ဘယ်နှလုံးလဲ3ရောက်3လုံးတော့3လုံးဆိုရင်တော့6000 ampere ဖြစ်ပါ ticket အဲ့ဆိုရင်အဲ့ breaker လောကပျက်စီးသွားပေါက်ကွဲထွက်သွားအဲ့အဆင့်ကြီးရောက်သွားတော့ပြန်သုံးလို့မရအဲ့ဒါကိုပြောတာနော်အဲ့ဒါကိုပြောတာ breaking capacity နော်အသုံးများတာဒီကောင်အဲ့ကြီးတော့မရောက်ပါဘူးပုံမှန်အဖြစ်နော်ပြီးရင်ဒီကောင်တွေက mechanical light ဆိုတာသူကခံနိုင်ဘယ်ချိန်ထိသုံးလို့ရလဲပေါ့နော် breaker အတင်အချတွေပြောတာနော်ဘယ်ချိန်သုံးလို့ရလဲအဲ့ဒါလေးအဲ့တော့ဒါလေးကိုနည်းနည်းလေးဆက်ပြောလိုက်ပါနော် MCB ပြောလက်စမ်းတော့ MCB ထဲမှာဘာပါလဲဆိုရင်အဓိက main component နှစ်ခုပါ bimetallic ဟိုဥစားရဲ့ဟို ta metric ရဲ့ electromagnetic trick ရဲ့ဆိုရင်နှစ်မျိုးပါနော်အဲ့ဒါဘာလဲဆိုရင် bimetallic ကဒီကောင်လေး metal နှစ်ခုမတူညီတဲ့ metal နှစ်ခုပေါင်းစပ်ထားတဲ့ဟာလေးပေါ့နော်အဲ့ဒါ metal နှစ်ခုမတူတဲ့ဟာကိုပေါင်းစပ်ထားရတဲ့အတွက်သူကပူလာနဲ့ကွေးညွတ်မှုတွေဖြစ်တယ်ပူလာနဲ့ကွေးသွားကွေးသွားတော့အဲ့ဟာနေ trick ဖြစ်တာသူကနော်အဲ့ဒီကောင်ကကြတော့ magnetic trick ကကြတော့ဒီကောင်ကကွိုင်းပေါ့နော်ဒီကောင်ကဘာအတွက်အဓိကသုံးတယ်လဲဆို over current ဖြစ်လာရင်ပူလာပြီးတော့ဒီကောင်ကနေ trip ဖြစ်ဒီကောင်ကတော့ short circuit ဖြစ်ရင်ဒီကောင်နဲ့မရတော့ဒီကောင်ပါမရ short circuit ကြတော့ကွိုင်းမှာကြတော့ချက်ချင်း ampere အရင်မြင့်တော့ပေါ့နော် ampere rating အရင်မြင့်ဒီကောင်ကနေပြီးတော့ trip ဖြစ်တော့အကျုံကျုံပါပါနော် supply လေးပေါ့နော်အဲ့တော့ဒါလေးတွေနှစ်ခုရှိတယ်ဆိုတော့ဟိုနားလေရ။ဘောင်လေးကဥနာတော့ magnetic ဒီဘောင်လေးကတာမယ်။အဲ့ဘောင်နှစ်ခုကြောင့်ဒီဘောင်က trip ဖြစ်တယ်။ဒါ simple ပဲ။ very simple ပဲဖြစ်တယ်နော်။ဒါ on chain နေမှာဒီလိုတင်လိုက်မယ်။ breaker ကျတယ်ဘောင်လေးကပြန်ကျ။ပြီးရင်ပြန်တင်လို့ရအောင်နော်။ over current ရောက်ဖြစ်တယ်ဆိုရင်ဥနာတော့ဒီဘောင်လေးကပူနေတဲ့အတွက်ချက်ချင်းတင်လို့မရတာမျိုးဖြစ်တတ်တယ်။ over current ရောက်ဖြစ်တာ။ဒါတဖြည်းဖြည်းနဲ့ပူပူလာတာဟုတ်နော်အဲ့တော့ချက်ချင်း breaker တန်းတင်လို့မရဖြစ်တယ်နော်အဲ့ဒါကပြက်တာပြက်လို့မဟုတ်ဘူးအရင်ကပြက်လို့ထင်မို့အဲ့လိုမျိုး